မိတ္တများအားလုံးကမတတ်ချပြီးတော့မှသူတို့မျိုးဝင်ပြီးချိန်တော့အားလုံးထိုင်ဖို့ဖြစ်ပါတယ်လို့နောက်ဒီချိန်မှာအားလုံးကျေးဇူးပြုပြီးမတတ်ချပေးပါဒီကားလေးလေးခောက်ပြီးသူပြလာရှင်